Hello, ladies and gentlemen. My name is Juan Fagula again from GoToMedia.com. Many of the things are located by the list you think and have a re-added out of your general update level to the gate. Didn't and I want to know. Didn't and I'm a general unnegated issue by unnegated to Sashin Bian. Okay, and didn't you know any unnegated you can say one may go Cooper design was a video modification local. And all leaks optimization didn't even think and that. List optimization of ballet, Chechi made a general go no ballet, Cooper design. Did I nine now? But we are a drop chain machine to get easy going a UI. Yeah, the Kushi and Mission of UI designer, the LC and a book on our banner. Only by Gong also a melu, idea, say, good young combi women. And a Mission of General Mini are a heading a list beauty. Ah, the lady at the Kuzi and list a Kuzi. Ali the Kuzi and list a Kuzi, Dali the Kuzi and list a Kuzi. A list of Kuzi people that general Badu don't you be all inflate low lale, Harry, declared the Lulay the Kuzi inflator. A coup and the air being the air of the tail, not a coup and the air of the tail, not a coup and the air of the tail. The coup be the coup, the Jane Z the coup be the coup. Once as a time, a line one, then once at a time. And the Jane Major the Kuzi Pandy one. The Jane Major Kuzi Pandy is not on the ground now. The man again alone to come at the Jane Major Kuzi Pandy are. ပြည်နာရှိရကျွန်တော်တို့ဒါပြည်နာရှိရဆိုလစ်ကကျွန်တော်တို့လောလောဆယ်တော့ဥပမာလေးပဲပြပြီးမိတ်ဆွေတို့တက်ရုံနဲ့တင်ပြီးနေတော့လစ်ကစေခုခုနှစ်ဆယ်လောက်နဲ့ဟောက်ပါပေါ့ဒါပေမဲ့လစ်ပေါင်း1000နဲ့ချီရှိရဆိုရင်ဥမာ favors လို့ဒါမှမဟုတ် Google Plus အဲ့ဒီ get view ဆိုရင်မှတ်တဲ့အလုပ်လုပ်ရင်နံပါတ်1ပါလို့လေတူကသူလုပ်တဲ့အလုပ်ကလေယောက် Classic or just so in classic instance, so in 2 years, steady matter fit inflate as well, inflate so matter of color. Yeah, you know, and look over general. Why, hey, are the Leo fine? Are the Leo dot inflate underscore view? Who shall I? And I got Harry got inflate our view. What you got? You got X on five. Click on the draw. Chicken can you? Okay, inflator D class DX somehow general inflate loaded. X somehow inflate loaded the Luke Long and Mobile, Major General inflate loaded with a Pazap Halley at Dolida. Inflate loaded to my view in my eye barre, related layout of root view to them on my child view in my eye barre, and if you to who's you, my dandy be inflate loaded. Darim Penadrom Ho Duma, Peran view barme, Peran view of Babylon, view group my general, root view she is a digong, our related layout of Peran view web. Now, I'm a machine using inflate on my list view. The government inflate on my inflate on my list view. My other list view at all. Oh, root view to Kushabe. The parents, bro. A little song catches she, a little true love false la, true so in low my low she, false in low my param or Leo Parana, you be door, a view may you long am you what are. I was happy so here, my daughter, Manelia. The Kuzi wing at Jive, and a deal on ending at the gay with every job. Expenses job to call it. Expenses job that you know, it could be down with a general CPU, don't charge a battery, don't charge a poma, heat that a poma. You know, the long end could be to a general phone, Nina, the Chetty Mihai. Android operating system, a look it shows you the Chetty Mihai. I'm not my middle layout inflator, the real inflator view where the Chetty like to remember view the general drive on the highway. A view to cool the winner high and match better and la walk on a lot to a man, but walk on that so you do a condone a partial to a man, a condone of a mana, she the dimension to cool panty be me. I'm over a match better than him as a do and be wow of a long hour will a blow high. Be by a match better than the two general trade a surface you are work up a lowly, high up a lowly, surface to a living. Surface view by general let your be on me yet again a surface you are 3D game and measure you to know swamp ya me thing and that you buy. Not about swamp ya mo, then we met together. ไอ้เนาะကျွန်တော်တို့ဟာဒီ get view မှတ်တက်လေးကိုခေါ်ပြီးတော့ဟာဒီတလုံးငန်းနေနှစ်ခုအောင်ကျွန်တော်တို့အတွက် every button တကယ်ကိုလေးလံတဲ့ window ဝင်ပို့ရေးဖြစ်နေပါပြီ
အဲ့ဒါကောကျွန်တော်တို့အခက်အခဲကြီးတစ်ခုအဲ့တော့ဒီလိုလေးတစ်ခုလေးဖြစ်ဖို့ကျွန်တော်တို့လုပ်ရတဲ့လုပ်ငန်းစဉ်တော့ဒါပြောနေတာ inflator ကိုတစ်ခေါက်နိုးတယ်ပြီးတော့ inflator နဲ့မှ x on file ကို inflate လုပ်ပေးတယ် torture မှုဘိုင်းဆိုင်ရာသူ့ရဲ့ root view ကိုရှားတယ် root view ရဲ့ root view ကိုတုံးမလားမမတုံးဆိုရင်လည်း root view ရဲ့မလဲ၄ရောက်ပါတော့တုံးမလားစသဖြင့်ဆုံးဖြတ်တာရှိတယ်ဒီမှာကို every button အဲ့ဒါပြီးတော့ပြီးပြီလားဆိုတော့ကျွန်တော်တို့က text view နဲ့ text view ကလည်း v.5 view by id ဒီ v ကဘာဖြစ်နေမလဲဒီ panel မှာပဲတော့ဘာလဲကျွန်တော်ပြောခဲ့လို့ root view ဖြစ်တဲ့ related layout related layout ထဲမှာ5 view by id ဆိုသူ့ရဲ့ထဲကမှ id ကိုဆက်ရှာမှာအောက်ကကောင်းစာတပြေဆုံးဖြတ်ချက်ကထချရပြန်ပြီဒါလည်းအလုပ်ရှုပ်ပြန်ပြီအဲ့လိုပဲနောက်တဲ့ text view နှစ်ခုတစ်ခုဆိုရင်လည်းအဲ့ text view ကိုကျွန်တော်ကပြန်ပြီးတော့5 view by id နဲ့ရှာတယ်ရှာတဲ့အခါမှာသူရဲ့ view ကနေလမ်းရှာတော့ဒီ view ကနေလမ်းရှာတော့ဒီ view က parent view ဖြစ်တယ် parent ရဲ့ root view ကိုဖြားရတယ် root view ရဲ့တစ်စီအမှာ child view ကိုဝင်ရတယ်စသဖြင့်လုပ်ငန်းစဉ်တွေတိတ်ကိုများလာပါတယ်ဗျာစတိုင်နေပြောပြီးကျွန်တော်ကထပ်မလာပြီးတော့ TV name နဲ့ TV number အပေါ်က text view တွေကို set တက်လုပ်တယ်ဒါကတော့ every button မဟုတ်ပါဘူးဒါပေမဲ့ကျွန်တော်တို့ပုံမှန်လုပ်ခဲ့တဲ့လုပ်ငန်းစဉ်တွေနဲ့ပြန်တွက်ခြင်းအားလုံးကိုပေါင်းလိုက်ရင်အတော့ကိုလှုပ်ရှုပ်တဲ့လုပ်ငန်းစဉ်တွေခုဖြစ်နေပါတယ်ကျွတ်အဲ့ဒီလုပ်ငန်းစဉ်ရှုပ်ပါဘီတနဲ့ဆိုတဲ့လုပ်ငန်းစဉ်ကဘာအတွက်ပဲလဲကျွန်တော်တို့က view လေးတစ်ခုကိုဖန်တီးဖို့ပဲရှိတည်တယ်အကယ်၍များဟဲ့ဒီဘေဘက်မှာရှိတဲ့ကျွန်တော်တို့ရဲ့ဒီမှာ4000ကွက်ဆွဲပြမယ် view တွေအများကြီးဖန်တီးမယ်ဆိုရင်ဒါလည်းမများသေးပါဘူး30လောက်ပဲရှိရင်20လောက်ပဲရှိရင်ဒီလောက်ကတော့ Android က AC ပေါ့ Google ကခင်ဗျားတို့ Java နေတယ်ဆိုရင်ပဲ Google တလုပ်ထားတဲ့ Java က David Virtual Machine မှာကောင်းကောင်းကြီး modification လုပ်ထားတာမိတ်ဆွေတို့စိတ်မပူနဲ့ Python တို့C++ တို့အမြင်နဲ့ပြောလိုက်မယ် C++ ကတော့အသေးတံမြန်ပါတဲ့ Java ကိုတည်ထွင်ထားရပါရဲ့ပေါ့ဗျာအဲ့တော့ C++ ကိုတော့ကျွန်တော်ထည့်မပြောလို့ Python တို့မှလည်းမိတ်ဆွေဟောက်စားလာလို့တော့မခံပါနဲ့ Java နေအာ Python လောက်မမြင်တာတော့မှန်ပါတယ်ဒါပေမဲ့ Arpa ချက်ကတော့ကျွန်တော်တို့က Java မှာ ODX ODEX လာ Codex file လာဒါတွေကိုသုံးတာကျွန်တော်တို့ကတော့ Java file တွေကိုသုံးတာမဟုတ်ဘူးအဲ့တော့ဒီ Python အယူတွေမသိရင်ကျွန်တော်ရှင်းပြလို့ရစေရှင်းပြရမယ် Python နဲ့မြန်တဲ့အချက်တွေအများကြီးရှိပါတယ်ကျွန်တော် Java မှာအဲ့တော့မြန်တဲ့ဆိုတော့ညာထောင်းတဲ့တောင်းတဲ့ခြီလာရင်တော့သူဘလောက်မြန်နိုင်ပါလဲ။မြန်တော်မှအဲ့မြန်မှုအတွက်လုပ်ငန်းစဉ်လုပ်ဖို့အတွက် processing တွေဖြစ်ဖို့အတွက်ဆိုတာကျွန်တော်တို့ကဒီတော့ဓာကြီးတွေတစ်ခုလုံးသွားယူရမှာ။ဘယ်အချိန်တိုင်းမှာလဲ။အဲ့လို view လေးတစ်ခုကိုဖန်တီးတိုင်းမှာ view တစ်ထောင်ဖန်တီးမယ်ဆိုဒီကောင်ကျွန်တော်ကအချိန်တစ်ထောင်ခေါ်ရမှာ။ Java ကလိုက်နိုင်နေထားအောင်ကျွန်တော်တို့ဖုံးဝင် CPU ကတတ်နိုင်ပါမလား။ဒါကိုကျွန်တော်စဉ်းစားရမယ်။ CPU ပြတ်သွားရင်ဘာဖြစ်မလဲ။ CPU ပြတ်မှတော့ဖုံးပြတ်တာပေါ့နော်။အဲ့တော့ကျွန်တော်အသေးသေးဖြတ်ပြီးပြောပြပေးမယ် view တစ်ခုကိုဖန်တီးဖို့အတွက်ကျွန်တော်က get view method ကိုခေါ်ရတယ် inflation ကို inflation လောက်ရတယ် inflation လောက်တယ်ဆိုတာကျွန်တော်တို့က layout inflator ရဲ့ instant object တစ်ခုတည်ဆောက်အဲ့ဒီ instant ကမှ inflict ဆိုတဲ့ static method ကိုလမ်းခေါ်တာဒါလောက်တာကိုပြောတာပါပြောင်း okay ကဲအဲ့လိုလောက်ရတယ်ဒါ high every button တစ်ခုဖြစ်တယ်သူက object တစ်ခုစီတိုင်းအတွက် every job ကိုလှုပ်ဆောင်နေရတယ်ပြီးကြောင်းက file layout resort ဒါကလည်း layout resort ကိုဖြားရတော့ဒုတိယစာကြောင်းကျွန်တော်ညွှန်းထားတာဒီကောင်ကလည်း every button တစ်ခုပဲပြီးကြောင်းဘာလို့လဲ file view by id ရဲ့ ob file view by id လောက်မဟုတ် id တွေရမှာမှာ v ကရှာမယ်ဆိုတော့ visual parent view view ကိုခေါ်တာတခြားချင်းမိတ်ဆိုတော့ view ဘာရမလဲ v ကကျွန်တော်တို့ဒီမှာလာပြီးတော့ object တစ်ခုဖြစ်လာမယ် inflator ကလမ်းပေးလိုက်တဲ့ object ဒီစာက XML file ကို Java object ဖြစ် generate လုပ်ပြီးပေးမယ် object အဲ့ဒီ view ကဘာလို့လဲဒီ inflator inflator မှာသူကဒိုင်ကျွန်တော်တို့ဘာယူရလဲ parent ယူရလဲ parent ရဲ့ dimension or layout parent ကိုယူมาဖြစ်တဲ့အတွက်ကြောင့်ဟဲ့ဒီ related layout ကပြန်ရှာတာ every button ထပ်တွေ့ပြန်มาပြီ5 view by id မှာအဲ့တော့လုပ်ငန်းစဉ်တိတ်ရှုပ်နေပြီနောက်တစ်တစ်ဆင့်ကြောကြည့်မယ်ဆို correspondent view လို့သက်ဆိုင်ရာတန်ဖိုးတွေကိုတတ်မှတ်တယ်ဒါကျွန်တော်ဆိုလိုချင်တဲ့အချက်က5 view by id ဆိုပြီး view ကိုယူလိုက်ပြီဆိုခဲ့ view ရဲ့ width နဲ့ height ကို parent ရဲ့ width နဲ့ height ပေါ်မှာမူတည်ထားခဲ့ရင် depend on လုပ်ထားခဲ့ရင်ကျွန်တော်တွေ့ရမယ်ဒါမှမဟုတ် fake parent ဆို fake parent သူ့ရဲ့ parent ကိုလမ်းတွေ့ရမယ် match parent ဆို match parent သူ့ရဲ့ parent ကိုလမ်းတွေ့ရမယ်စသဖြင့်ပေါ့တက်ဆိုင်ရာ correspondent value တွေကိုသတ်မှတ်ခြင်းရလဲ every button တစ်ခုပါ okay gone viewed are gone to collection garbage garbage collection လို့ခေါ်တာပါ garbage garbage oh come on.garbage collection လို့ခေါ်တာပါဒီ garbage collection ဆိုတာမေးစလို့ java ကိုလေ့လာဖို့ရင်သိရယ်မသိရင်မလေ့လာဘူးလို့ဖြစ်ပါစေဒါမှမဟုတ် java ရဲ့အဆင့်နှိမ့်နဲ့အစိပ်ပိုင်းကိုပဲလေ့လာဖို့ရဖြစ်စေအော်ဒီလိုရှိတယ်ဗျာမေးစလို့ကျွန်တော်စာအုပ် java စာအုပ်ဒါပြင်ထွက်မဲ့စာအုပ်ကိုမေးစပေးရင်းနဲ့ပြောလိုက်မယ် java မှာ collection framework ဆိုတာရှိတယ်ဒါကကျွန်တော်တို့ intermediate နဲ့ advanced ဓာတ်ထဲမှာလေ့လာရတာ multi threading နဲ့ collection framework တို့
အဲ့တော့ java လိုလျောက် memory အဲ့ memory ကိုကျွန်တော်တို့က clear လုပ်ပေးထားပြီ memory heap တွေ stack overflow တွေမဖြစ်အောင် java အားလုံးတောင်းဝန်ယူထားတယ်ဒီလိုဘာကြောင့်တောင်းဝန်ယူနိုင်လဲဆိုတော့ java အဲ့ဒီ collection garbage ရှိလို့တောင်းဝန်ယူနိုင်တာပါလက်တွေ့ပါဇက်နဲ့ပြောတာထက်ဆိုင်လက်တွေ့ကုန်းနဲ့ရေးပြရတာလည်းပုံပြီးအနစ်သာရရှိပါတယ်ခုပါဇက်နဲ့ပြောရင် theory တဘောတရားအရာပြောနိုင်မှာအဲ့တော့ java မှာဒီ garbage collection ရှိခြင်းကြောင့်ကျွန်တော်တို့ memory heap တွေ java developer တွေ java programmer တွေကheap collection လို့ memory collection လို့now stack overflow ro stack overflow မဲဆိုတော့ website name လို့ထင်နေလိမ့်မယ် stack overflow ဆိုတာ memory မှာ stack ကြီး overflow ဖြစ်တယ် 32 bit system 34 bit မိတယ် 36 ဖြစ်သွားတယ်ဘာကြောင့်လဲရှေ့မှာရှိတယ်တစ်ခေါက် process လုပ်နေတဲ့ memory ကတမန်ပမာဏထက်ပြည့်နေကျွန်တော်က overflow ဆိုရှန်ကြပြီးတော့ stack ရဲ့ဒုတိယမှာရှိတဲ့တန်ဖိုးဝင်တင်တယ်စားဖြင့် memory management c++ မှာရှေ့ခတ်ပါတယ်မျက်ရည်ကြတဲ့အကောင်းတဲ့ကဏ္ဍတွေပါအဲ့လောက်တော့မြေကြတဲ့တော့မကောင်းပါဘူးဒါပဲအဲ့လိုခံထားတယ်ဒါကိုကျွန်တော်က C++ အောက်ထွက်ရင်သင်ပြမယ်ဟုတ်ဟုတ်အခုကကျွန်တော်တို့မလုပ်မလဲ garbage collection ရှိခြင်းကြောင့် java မှာကျွန်တော်တို့က garbage collection နဲ့ memory နဲ့ပတ်သက်ပြီးတော့အသုံးမပြုတဲ့တန်ဖိုးတွေကျွန်တော်တို့ clear မလုပ်ခဲ့တဲ့တန်ဖိုးတွေအားလုံးကို garbage collection နဲ့ပို့ပေးထားတယ်အဲ့ကြောင့်မလို့ကျွန်တော်တို့ C++ C++ မားတွေအတွက် memory နဲ့ပတ်သက်ပြီးတော့ handling လုပ်တာဟာအခက်အခဲဆုံးဖြစ်ပေမဲ့ java မားတွေအတွက်အလွယ်ဆုံးဖြစ်နေပါကြောင့်လဲဒီ garbage collection ထဲမှာပြစ်ထည့်လိုက်အောင်လုပ်မယ်သူ့လိုလိုအလိုလျောက်လဲထည့်ပေးတယ်ဒါဆိုရင်ကျွန်တော်ကစိတ်ပူစရာမလိုဘူးပေါ့တခါတလေ if statement ရှိတယ် as statement မရှိဘူး as အခြေအနေကိုလာတဲ့ခါကျရင်ဘာလုံးမှမတည်ဘူးမတည်ရင် garbage collection ထဲကိုသူ့လိုလိုသွားပေးတယ် C++ လိုမှပြတ်သွားဘူးပေါ့အဲ့တော့အဲ့ဒီ garbage collection ကိုအဲ့လို view gone view တယ် gone view ဆိုတော့ကျွန်တော်အလွယ်ပြောရတာပါအဲ့တော့ကြည်ပြီးသွားတဲ့တန်ဖိုးတွေ view တွေကိုတဲ့garbage collection နဲ့ပို့ပေးတယ်ဒီကြည်ပွားကြည်ပြီးွားရတဲ့တမိုးဆိုတာဘာကိုပြောတာအောင်မိတ်ဆွေတို့ကျွန်တော်တရားပြပြမယ်ကြည်လားဒီကောင် index number ဒီပထမဦးဆုံး list က index number 0ဖြစ်နေတယ်ကျွန်တော်တို့အဲ့ဒီ0ဖြစ်နေတဲ့အချိန်မှာကျွန်တော်ကအပေါ်ပွတ်ဆွဲလိုက်ရင်အဲ့ဒီကျွန်တော်တို့လောလောဆယ်မြင်နေရတဲ့မြင်ကွင်းဟာဟိုအပေါ်ရောက်သွားမယ်ဒီအပေါ်ရောက်သွားပြီးအောက်ကမြင်ကွင်းအစ်တတွေကိုဒီနေရာမှာပြန်ရောက်လာလိမ့်မယ်အောက်ကမြင်ကွင်းအစ်တတွေကအဲ့အပေါ်ရောက်သွားတဲ့မြင်ကွင်းအဟောင်းတွေကမြင်မှမမြင်ရတာအဲ့ဒါ gone သွားပြီးပြီးသွားပြီးကျွန်တော်တို့ပျက်စီးသွားပြီးဖြတ်လိုက်ပြီအဲ့ဒီမြင်ကွင်းတွေအဲ့အဟောင်းမြင်ကွင်းအဟောင်းတွေအားလုံးက garbage collection တွေကိုရောက်တယ်ပြောချင်တာကကျွန်တော်တို့ကဟို down app ဟိုအောက်ကိုဆင်းလိုက်တာ ਨੇ ဒီမှာလက်လေးနဲ့ပုတ်ပြီး scroll list ပြီးအောက်ကိုဆင်းသွားတာ ਨੇ အပေါ်ကတန်ဖိုးတွေအားလုံးကဖြတ်စည်းခြင်းခံလိုက်ရတယ် garbage collection တွေကိုပို့ခြင်းခံလိုက်ရတယ်ဒါဟာမိတ်ဆွေတို့တခြားပြန်စဉ်းစားမယ်ဆိုကြောင့် recycling နည်းပညာကိုမသုံးတဲ့အတွက်တိတ်နေနေတယ် recycling ဆိုတာဘာလဲခဏကြာတွေ့ရလိမ့်မယ်အဲ့တော့ garbage collection က extremely used cpu garbage collection ကိုအလိုလျောက်ရောက်သွားတော့တိတ်ကောင်းတာပေါ့ C++ လို့ပြည့်နေတာမတူဘူးဆိုတော့1တာတရပေါ့နှုတ်ပဲပြည့်နေတာရှိနေတာဘာလဲလဲ garbage collection က CPU ကိုအသေး plus အတန်အတုံးချတယ်အသေးအတန်တုံးချတယ်အဲ့ဒါကျွန်တော်တို့ပြည့်နေတာအခြေအနေတစ်ခုဘာကြောင့်လဲ CPU ကိုအသေးအတန်တုံးချပြီဆိုကြတဲ့ CPU ကဘယ်လိုတုံးရအောင်လဲ battery ကိုတုံးရအောင်မယ် battery ကိုတုံးပြီဆိုကြတဲ့ဘာဖြစ်မလဲ battery တက်တန်တူသွားမယ်အဲ့ဒီအရာရင်ကလိုက်တာမကပါဘူး CPU ကအဲ့ဒီလို extremely use အစမတန်အသုံးပြုခြင်းခံရပြီဆိုတော့လည်းကျွန်တော်တို့ list view ကို rendering လုပ်ခြင်းကလည်းနှေးလာလိမ့်မယ် rendering လုပ်တယ်ဆိုတော့စကလုံးကိုတုံးလိုက်လို့ကြောင်မတော်ပါနဲ့တစ်ခုတိုင်းကိုဟဲ့လို့ဖန်တီးတာကို rendering လုပ်တယ်လို့ခေါ်တယ်ကျွန်တော်တို့ရဲ့ heady view လေးတစ်ခုကိုဖန်တီးဖို့ကိုကျွန်တော်တို့က heady get view method ကိုတစ်ချိန်ခေါ်ရတယ်တစ်ခါခေါ်ရတယ်နောက်တစ်ချိန်ဆိုနောက်ထပ်တစ်ခါအစအဆုံးပြန်လုပ်ရတယ်နောက်တစ်ချိန်ဆိုနောက်ထပ်အစအဆုံးပြန်လုပ်ရတယ်ဒါတွေကိုကျွန်တော်က rendering လုပ်တယ်လို့ခေါ်တာပါ good အဲ့တော့ CPU တက်တန်သုံးပြီး list view ကလည်းနေသွားပြီးစိတ်ကြရတယ်တော့ကျွန်တော်တို့စဖြစ်လာပြီအဲ့တော့ heap memory ဒီထက်ပိုပြီးအရေးကြီးတာရှိသေးတယ် heap memory တဲ့ဒါကတော့ကျွန်တော်ရဲ့ Android hack စာအုပ်ကိုဖတ်ပြတဲ့မိတ်ဆွေတွေအတွက်က easy going ပါပဲ heap memory ဆိုတာတရားလေ့လာခဲ့ရဆိုရင်ပြောရပါ heap memory က application တစ်ခုစီအတွက်တရားသတ်မှတ်ပြီးတာ main က memory ကိုအသုံးပြုနိုင်စွာ memory ကိုအစွမ်းစသုံးပြုနိုင်စွာ100ရာခိုင်နှုန်းရှိတယ်လို့ပြောထားတဲ့အခါတခြား application 10ခု run နေတယ်ဗျာ10ခု run နေတခုကို100ရာခိုင်နှုန်းကျွန်တော်တို့ကပေးထားတယ်အဲ့တော့100ရာခိုင်နှုန်းထပ်ပို့ပြီးတော့ heap memory ကိုအသုံးပြုလာခဲ့ပြီဆိုရင်ဘာဖြစ်သွားမလဲအဲ့ဒီကျွန်တော်တို့ရဲ့ application က crash ပျက်စီးသွားပါလိမ့်မယ်ဘာကြောင့်လဲကျွန်တော်တို့က android က support ပေးထားတဲ့ heap memory ထပ် application တစ်ခုစီစာသတ်မှတ်ထားတဲ့ heap memory ထပ်ကျွန်တော်တို့ပို့သုံးလိုက်လို့ application crash တောင်းဖြစ်သွားတာအဲ့တော့ပို့သုံးတဲ့အချိန်မျိုးလဲကျွန်တော်ပြောပြခဲ့ပြီးပြီတစ်ခေါက်စီဖန်တီးနေမယ်garbage collection ကိုအသေးအတန်အသုံးပြုမယ် list view အများကြီးကိုမရေမရမတိမကြမကျွမ်းကျင်တဲ့ဒီနဲ့တိစောက်နေမယ်ဆိုရင်ဒီပြဿနာကတက်ကိုတက်လိမ့်မယ်
အဲ့တော့ကျွမ်းကျင်အောင်ကျွန်တော်တို့ဘယ်လိုတိဆောက်လို့ရလဲခဏလေးအဲ့ဒီပြဿနာတွေကိုရှောင်ပြီးတော့ကျွန်တော်ကတိဆောက်လို့ရတဲ့နေကိုမိတ်ဆွေတို့တင်ပေးမယ်။အဲ့ဒီပြဿနာတွေကိုရှောင်ပြီးတော့တိဆောက်လို့ရတဲ့နေဆိုတော့တကယ်ပဲရှိလားရှိပါတယ်။ကျွန်တော်တို့အခုတိဆောက်ခဲ့ရဆိုတာကလောကဘတ်ချက်ဘတ်ချက်ဆိုတော့ကျွန်တော်စတိုင်းနဲ့ပြောတာပေါ့ basic ပေါ့ဗျာ။အဲ့တော့အဲ့ဒီ basic style ပဲရှိသေးတယ်။အဲ့ဒီ basic style မှာကျွန်တော်တို့က modification အများကြီးလုပ်လို့ရသေးတယ်။အာ optimization တွေပိုကောင်းလာအောင်လုပ်လို့ရတယ်။ကျွန်တော်လည်းနားလည်လာဆိုတာစာအုပ်များများဖတ်လို့ရကျွန်တော်ဆရာကြီးကျေးဇူးကျောင်းရင်ဒါနားလည်ရပါ။ Okay good.အဲ့တော့ကျွန်တော်ကဒီကောင် optimization သွားလုပ်မယ် optimization လုပ်ရင်ကျွန်တော်ဘာနည်းပညာကိုသုံးပြီး optimization လုပ်မှာပေါ့မှန်ပါတယ် recycling နည်းပညာကိုသုံးမှာပါ recycling နည်းပညာကိုကျွန်တော်နှစ်ဆင့်သုံးသွားခဲ့ပဲတစ်ဆင့်သုံးပြီးတိုင်းမှာကျွန်တော်တို့ဘယ်လိုပြောမလဲတိုင်းကွာတိုင်းစာအုပ်ရဲ့တရွတ်တမျက်နာပြီးတိုင်းမှာကျွန်တော်တို့ရဲ့တိုင်းပညာတွေပို့ပြီးမြင်လာတယ်အဲ့လိုပဲကျွန်တော်တို့ရဲ့ recycling နည်းပညာရဲ့တစ်ဆင့်သုံးပြီးတိုင်းမှာကျွန်တော်တို့ရဲ့ list view rendering ကပို့ပြီးတော့ညော်ပါ smooth ဖြစ်လာမယ်အလုပ်လုပ်တာပုံမြန်လာမယ် heat memory correction တွေမဖြစ်တော့ဘူးအဲ့လိုပဲ memory heat ကိုလည်း short ချပေးသွားလိမ့်မယ် okay ပမာဏကြီးကျွန်တော် convert view ကနား convert view ကဒီကောင်ကိုပြောတာဒီကောင် convert view ကနားဖြစ်နေမယ်ဒါပမာဏကြီးခေါ်တဲ့အချိန်ကြာရင်လေနော်အော်ဒီကောင်ကလည်းနားဒီမှာကျွန်တော်တို့တပ်ပုံတစ်ခုဖန်တီးလိမ့်မယ်ပြီးရင်ဒုတိယအချိန်အတွက်လည်းနားပဲ convert view ကနောက်တစ်ချက်ပုံတစ်ခုဖန်တီးမယ် view တစ်ခုတတိယချိန်ညရင်လည်းကျွန်တော်က inflate လုပ်လိုက်မယ်ဒီလိုပြည့်ပြီးနောက်ထပ်တစ်ချိန်ရောက်လာတဲ့အချိန်မှာ convert view ကနားမဟုတ်တော့နောက်ထပ်တစ်ကောင်တင်တော့မယ်ဆိုရင်အဲ့ကြရင်ကျွန်တော်ကဘာလုပ်မလဲအဲ့နောက်ထပ်ကောင်တင်မဲ့ကောင်ကဒီကောင်ရဲ့နေရာယူမယ်အဲ့ဒီကောင်ကကျတော့အပေါ်ကောင်ရဲ့နေရာယူမယ်ဒီကောင်ကကျတော့ဒီဘွားကောင်ရဲ့နေရာယူမယ်ဒီကောင်ကကျတော့အပေါ်တပြည့်ရင်ဘာကြောင့်လဲကျွန်တော်လက်နဲ့ push ဆွဲပြီးအောက်ကူသွားမှာဟုတ်တယ်မလားအဲ့ကြရင်ဒီကောင်ရဲ့ view ကဘွားသွားမယ်ပြတ်သွားမှာပေါ့ပြတ်သွားတာကိုကျွန်တော်မဖြတ်လိုက်ဘူး collection garbage တွေကိုမထည့်ဘူး garbage collection တွေကိုမထည့်ဘဲနဲ့သူ recycle လုပ်ပေးမယ်ဘလို့ recycle လုပ်မလဲအဲ့နောက်တစ်ချိန်ဒီကောင်ကိုတိဆောက်ဖို့အတွက်ကျွန်တော်ကြိုးပမ်းတာ ਨੇ ဟိုဒီထားမှာ index ကဖိုးဖြစ်နေပြီပြီးရင် view ကနားမဟုတ်တော့ convert view ဖြစ်သွားပြီဟုတ်ပြီနော်ဘာလို့ convert view ဖြစ်လဲကျွန်တော်ကအစားကြီး convert view လို့တိုက်ထားမှာဒီဟာပထမအချိန်ညရင်ကျွန်တော် view ကနားမလားဒုတိယအချိန်ညရင်ကျွန်တော်ဟဲ့ဒီကောင်က sorry ဒီကောင်က inflate လုပ်ပေးပြီးတော့ return ပြန်ပေးမဲ့ demo view ကနားမဟုတ်တော့အဲ့နားမဟုတ်တဲ့အချိန်မှာကျွန်တော်က view is equal to convert view လို့တိုက်ထားမှာဒါဆိုရင်နားမဟုတ်တဲ့ convert view ကိုယူမယ်ယူပြီးတော့အဲ့ဒီ convert view ရဲ့ object ဖြစ်တဲ့အဲ့ဒီ layout style ကိုအကုန်လုံးကိုယူချလိုက်မယ် width တွေ height တွေပေါင်တဲ့ demo တွေပေါ့ပြီးမှကျွန်တော်တို့ရဲ့ view တစ်ခုဖန်တီးပေးလိုက်မယ်ဒါဆိုရင်ဒီကအပေါ်တွားလိုက်တဲ့ပြက်သွားလိုက်တဲ့ဂုံးကိုကျွန်တော်ပြန်ယူပြီးသုံးလိုက်တာဖြစ်သွားပြီအဲ့လိုပဲနောက်တစ်ချိန်ထပ်တက်အောင်မယ်ဆိုလေဒီကောင်ကအပေါ်ရောက်သွားမယ်ပေါ်ရောက်ပြီးထပ်တက်မယ်ဆိုရင်အဲ့လိုပါပဲဒီကောင်ရဲ့ view ဒီကောင်ရဲ့ view object ကိုယူမယ်ယူပြီးတော့ကျွန်တော်တို့က convert view တစ်ခုဖန်တီးပြီး inflate လုပ်ပေးလိုက်အောင်မယ် okay တင်ငန်းကတော့ရှင်းပါတယ်ဘာကြောင့်လဲကျွန်တော်ကပြတ်သွားမယ့်ဟာကိုမဖြတ်တော့ဘူးကျွန်တော်တို့ကဘွန်မလုပ်တော့ဘူးဂွန်လုံးမဲ့တန်ဖိုးကိုပြန်ယူလာတယ်ယူလာပြီး view အဲ့ကလည်းတန်ဖိုးတစ်ခု view တစ်ခုတည်ဆောက်တယ်ပေါ့နော်အဲ့ဒီကနေ view တစ်ခုဒီလိုတည်ဆောက်လိုက်တာနော်အတေးရောက်လာအောင်အဲ့ဒါအဲ့ဒါပုံကြီးကြည့်ရင်ဒီမှာအသေးထွက်သွားမဲ့ကောင်ကဒီကောင်ပြတ်သွားတဲ့ဒီကောင်ကိုဒီမှာရောက်သွားပြီး garbage tray ကိုမပို့ခင်ပေါ့လုံးဝမဖြစ်စီလိုက်ခင်သူ့ရဲ့ property တွေ value တွေဖြစ်တဲ့ of view object ကိုယူလာတယ် property ဖြစ်တဲ့ view object ကိုယူလာတယ်အဲ့ view object ကိုယူပြီးတော့ဒီကောင်ကိုလာတိဆောက်ပေးလိုက်တယ်အဲ့တော့ဒီကောင်ကိုတိဆောက်ဖို့တော့ကျွန်တော်အထူးတလည်း view တစ်ခုဒီမှာလာဖန်တီးကြမလို့တော့ဘူးပြက်စီးသွားပြီးတော့လွတ်ပြစ်လိုက်ရမယ့်ကောင်ကိုမဖြစ်စီဘဲနဲ့အဲ့ကောင်ကိုယူလာပြီးအစ်စ်ပြန်တိဆောက်လိုက်တာဒီမှာအစ်စ်လာပြီးတော့တီးတဲ့ဒီကောင်အတွက်ဒီတဲ့ဆိုရင် view တခုဖန်တီးပေးရမလို့တော့ဘူးပေါ့ဒီအားသာချက်ကျွန်တော်တို့ရှိနေတယ်ကဲအဲ့ဒါကိုကျွန်တော်လက်တွေ့သွားလုပ်ပြမယ်လက်တွေ့လုပ်မယ်ဆိုဒီမှာ Android Studio မှာ view ကပထမအချိန်ဘာမှမရှိဘူးနားဖြစ်မယ် position က0ဖြစ်မယ်အဲ့တော့ကျွန်တော်တို့က view vx = convert view လို့ဟုတ်ပြီနော်ပြီးကြမှာကျွန်တော်ဘယ်အချိန်မှာအလုပ်လုပ်မှာလဲဆိုတော့ if view က vx = နားဖြစ်တဲ့အချိန်မှာအလုပ်လုပ်မယ် view တန်ဖို့ဘာမှမရှိသေးတဲ့အချိန်မှာ and you are nowအဲ့ဒီအချိန်မှာဘာအလုပ်ကိုလုပ်မှာလဲဆိုတော့ inflation ဆိုတဲ့အလုပ်ကိုလုပ်မှာဒီကောင် inflator ကို land ခေါ်မှာ view နောက်ခုဖြစ်နေလို့ view object ကိုဖယ်လိုက်ဟုတ်ပြီနော်အဲ့တော့ပထမအချိန်ကျရင် convert view ကနား convert view ကနားကျွန်တော်တို့ view ကလည်းနားနောက်တစ်ချိန်ကျရင်ကျွန်တော်တို့က convert view ကတန်ဖိုးရှိလာမယ် view တန်ဖိုးရှိရင်လည်းကျွန်တော်တို့ convert view လည်းတန်ဖိုးရှိလာပြီ view တန်ဖိုးရှိရင်လည်းဒီအချိန်ဒီ condition ကမှန်တော့ဒီအလုပ်မလုပ်တော့ဘဲနဲ့ဒီအလုပ်တွေပဲလုပ်နေနေမယ်ဒီအလုပ်လုပ်တဲ့အခါကျရင်ဘာပဲလဲကျွန်တော် view တစ်ခုတိတက်တိဆောက်ဆံမလို့ပဲ view အဟောင်းတုံးပြီးတော့ဆက်ပြီးတိဆောက်သွားမှာ view တန်ဖိုးရှိရဲဆိုရင်ရှိတဲ့ view တန်ဖိုးကမူတည်ဒီကောင်လေးဆက်တိဆောက်သွားအောင်လုပ်မယ်ကျေးဇူးများတင်ပါတယ် wifi ကိုလာပါ photo media.com